ကိုအတိတ်ပဲပြောပြချင်ပါတယ်လို့တိတ်ကောအခန်းကြီး15အငယ်55ထဲမှာအိုးတင်ပင်တိလက်နဲ့အဘယ်မှာရှိသလဲဒီကနေ့ဘုရားသခင်ကြွလာတဲ့အကြောင်းကိုကြေညာမှာဖြစ်ပါတယ်လို့မရဏနိုင်ငံကိုအောင်မြင်ခဲ့တဲ့ဘုရားသခင်ဖြစ်ပါတယ်ယေရှုခရစ်တော်ကပြီးတော့ကျွန်တော်တို့နိကောအခန်းကြီး9အငယ်1မှာပါရေးထားတဲ့ဆိုတော့ကောင်းကင်ဘုံလူလက်နဲ့မလောက်ပဲဘုရားသခင်ကိုယ်တော်တိုင်ဖန်ဆင်းတဲ့မူနဲ့အနိဋ္ဌရုံကိုကျွန်တော်တို့ကောင်းကင်နိုင်ငံကိုဝေစားမယ်ဆိုတဲ့အကြောင်းကိုလည်းရေးထားတာဖြစ်ပါတယ်လို့အဲ့ဒီသချင်းကိုကျွန်တော်တို့ဆိုမှာဖြစ်ပါတယ်လို့